တော့ရဲ့ Sakiro Twitch ုံလေးဆက်တင်ကြအောင်ဖြစ်ပါတယ်ဟောဟောဒီလေ Twitch အော်အာဒိုးမာလာဒီရဘောဘာเอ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 นั่นเลยว่ะชิ่บเปาะเลยว่ะเข้าได้มั้ยล่ะอ๋อลินี่ใจตลอดอ๋อนี่เราก็တော့ว่าอ๋อรู้อ่ะบลูเนว่ะเลยอ๋อฟัคอิทเราต้องเลยตุ้ยอ่ะมาဘလိုပဲဖြစ်ဖြစ်ဘလိုပဲရှောင်ပဲပါပုံပုံအဲ strategy တခုကစဉ်းစားမိရကိုကောင်ကြီးကိုအဖြူကောင်ကြီးကိုချတရောင်ရောင်နဲ့အမျိုးပြန်ပြေးခုတ်လို့ရောရာအဲ့ဒီတနည်းရောတွေ့တာအဲ့ဒါလည်းရလိုက်လားအဲ့လိုဆိုရင်ဒီကပြန်ပြေးဒီရှေ့ပိုင်းကောင်ကြီးကိုကနော်လမ်းမတုံးတော့ဘူးလမ်းတုံးတယ်လမ်းတုံးနေစင်နောက်မှလာအူလို့လည်းဒါနဲ့ပြန်ရရဆောနာစကားလုံးနဲ့စကားလုံးကလည်းကုံနဲ့မြန်လိုက်တော့ဘာမှမတုံးပါဘူးကုံသွားပြီရှင်ယူဘီဇံဝင်သွားရအောင်နော်အောက်ကိုတိတ်တော့ဒီပုံမဟုတ်ပါဘူးဟုတ်လားအောင်းသိတော့နည်းအိမ်ကြီးရအိမ်ကြီးရဆောင်းအောင်ဆောက်ယူပြန်နေတာမသိဘူးကိုရဒီမုံမုံနော်ဒီမုံဘဲမုံဆောက်ယူလို့တော့ခင်လိုက်ရသလာမှာနှကောင်းလေးသုံးအောင်လေးပုံသလာမှာလော့ဒီရှင်ဒီကသလာမှာယောယောအန်ယောยอเมสเซจน่ะชะหลอกอ๋อโลบะโลบะมิสเตอร์โลบะโลบะอู้มิสเตอร์โลบะโลบะเนี่ยดิเว้ยเสร็จป่ะวะอยากชี้อ่ะอยากชี้อ่ะไอ้เจ้าเลยเตบีอยากชี้อ่ะဒီမှာကျော်ပြီအဲ့တော့တော့ Amblan 78အပြည့်တင်လာလိုက်တော့ Firecracker လမ်းတစ်ခုတုံးအောင်ပါဖောက် Firecracker ရေးကြည့်တယ်အဲ့မျိုးကောင်ကြီးတွေရေးကြည့်အေးအဲ့ကောင်ကြီးတွေ Firecracker အရင်ရေးကြည့်မရှိတာဖြစ်လားအဲ့မျိုးကောင်ကြီးရဲ့ဖြစ်သွားတဲ့ design ကိုရှင်းလိုက်ဟဲ့မမျိုးကောင်ကြီးရဲ့ဖြစ်သွားတဲ့ design အဖြစ်ဖိတ်မရှုမလပါဘူးဟိုကြီးမျိုးကောင်ကြီးကခဏအဲ့ချိန်ရှော်တာအဲ့လိုအဲ့လိုခြားလိုက်အမျိုးအောင်အရင်ပလာမှာဒီလိုကြီးနှစ်ပေါင်မနူပါအရန်ဆက်ပဲဆောင်းစားကြည့်ဘောလုံးကျွတ်ကျွတ်တစ်ချက်ဝင်သွားတယ်ကျွတ်ကျော့သွားတယ်သူ့ကိုမကားလို့မရဘူးအဲတစ်ချက်တော့ကားတော့ကားလို့စားတယ်တွဲလို့လို့မရတာ fuck ပဲလူကိန်းနေကွာပြီးလာဟောငါမသိဘူးငါမသိဘူးငါမသိဘူးဟောဆောင်းတော့ကျိတ်တော်သေးရဲ့မင်းစောင်းကြံကောင်းလေဂျက်ကြီးမသာပါကအဲ့နှစ်ကောင်ဘူးကစောင်းအတိုင်ပတ်သွားတယ်အဲ့နှစ်ကောင်ပြေလို့ပြန်ခွင့်ကောင်းမင်းအဖြူပဲချရင်ဟုတ်တယ်ဖြူချရင်ဟောအမျိုးကျော်ဒီကိုလာရဲ့ဟုတ်လားဒီကောင်းတော့ဗောမင်းသေးသွင်းကိုမင်းကမင်းလာတာပဲကွာကြော်တော့ဗောအမျိုးဆိုရင်တော့အဲ့ဟာဘာဖြစ်လဲမပြောပါဟာသူကြောက်သွားကြီးကြောက်နေပြီ။ငါ့ကိုကြောက်နေပြီ။အမျိုးပေါင်းကြီးကိုကြောက်နေပြီ။အမျိုးပေါင်းကြီးကိုကြောက်နေပြီ။ Yes! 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 နားလိုက်တော့အဲတန်နဲ့မင်းနဲ့ပဲကြံတော့ရဲ့ချူရဲ့မင်းကနားရွားပြီးတော့မင်းရှုံးပြလိုက်တော့ကောင်းတယ်။ဘာလို့လဲ။ဒီအချိန်နေနဲ့မင်းရှင်လို့ပြီးရောမင်းဘလို့မှမင်းရှင်နိုင်ဖို့ရှိရော။မင်းကနားရွားပြီးကြာပြီ။အဲ့စိတ်ပေါင်းနေတကယ်နားရွေးဝိုက်တကယ်မင်းဘာမှလုပ်ပြန်မရှိပါဘူးတော့ဒီနေ့ကလည်းဇလန်းမရှိဘူးဘုံမှာက
င်းနဲ့တီးသားပါဆိုရင်မထင်မထင်ဆိုတော့လို့မှသာပြန်လှုပ်သေးရဲ့တော့နှိမ်သာဒီလောက်နှိမ်သာတော့ပြန်လှုပ်ရဲသေးတယ်ဟုတ်လားဟမ်မင်းကင်းချင်များရေးပဲဖောက်သွားမယ်ဒီနေ့မင်းကင်းချင်များကိုကိုကြီးထုတ်ပေးမယ်ကိုကြီးစိတ်ကူပေးပါမယ်မင်းကိုရဲမှာကင်းချင်များဝင်တယ်အဲ့တော့မင်းဒီလိုမျိုးပွားရောက်ဒါငရဲပဲမင်းတို့အဲ့ဒီငရဲကနေမင်းကချက်ပေးတော့ခင်မလွဲနဲ့ခင်မလွဲနဲ့အဲကောင်းပြည့်ကြီးကိုခဏချတာမင်းကသူ့ကိုကောင်းလို့ပြင်ရမင်းရဲ့ gesture ညာလို့လိန်လိန်မာမာနဲ့သူ့ကိုကောင်းမှုအဲအဲ့လိုလိန်လိန်မာမာနဲ့ဂျူလိုက်မှန်ပြီရဲ့ဒီမှာဒီကောင်မင်းကိုဒုက္ခပေးရမမဟုတ်ဘူးအဲ့ကင်းချင်တာမျိုးဒုက္ခပေးနေတာအဲ့ကင်းချင်များကတတ်ပေးမှရှင်လေမဘလို့တတ်ဒီလိုပဲတတ်လိုက်တော့ဘာကြီးရဒီကဒီကြိုက်တယ်ကြိုက်ရအဲ့ပြီးရင်တော့ဝင်တော့တော့တတ်ပြပြီကင်းချင်များကိုတတ်ပေးလိုက်ပြီအော် immortality server တဲ့ကြမ်းကြမ်းနော်အဲ့ဒါပဲဟောဟောပါလေနင်ဂျက်စုအစ်တဲ့ beast of ninja စုရဲ့စောက်ရမ်းကြီးကြမ်းကုန်ပြီခုကောင်ကြီးကဆိုရင်တော့ဖြင့်ဤသူအန်တုရှင်မာတော့နိုင်ဟေးဟေးဟေးကြမ်းကုန်ပြီကြမ်းကုန်ပြီကြမ်းကုန်ပါပြီခင်ဗျ